ဒီနေ့ကတော့ကျွန်မအစားတော့စားမှာပေါ့ကျွန်မခိုင်းနေအစားစားမတူပါဘူးဘာလို့လဲဆိုတော့ဒီမှာမမအိမ်ကျဲပေါ့နော်မမအိမ်ကျဲဟန်ဒီဒူးရင်သီးပေါ့နော်ဒူးရင်သီးနဲ့မလာရှမ်းဘောဆိုင်ရပေါ့နော်အေးဟိုဒူးရင်သီးလေးစားစီခြင်းလို့ညဒူးရင်သီးတသားလေးပိုက်ကြည့်တယ်ဒူးရင်သီးရဲစားနေကြပါတော့ဒီကတော့လက်ဆောင်ပြလေးစားပါတော့မယ်ဟိုဝါအဲ့ဒါဘလောက်လဲမသိဘူးနော်ရှင်တို့စားရဆိုမှလာကျမတို့ကိုလိုတော့တယ်တော့ဒီတမအကြီးပဲအကြီးပါတယ်တော့များနေတယ်တိလေးပဲရစားနိုင်တယ်နော်ကောင်းလားဟာဒီမှာမတောင်းမြန်ရောငါဒီမှာဒါမဒီကတိုင်းရထည့်တာဘောနော်ချုံနေရတယ်အဲ့ဒါကောင်းတယ်နော်ဒါလို့ဒူးရင်းသေးတယ်မလာရှန်ကောတွေစားနေတယ်ဆိုလို့ရှိရင်တော့မအင်ဂျင်ဟန်ဒီပေါ့နော်သူရဲ့ဆိုင်လိုက်စားတော့ရွှေပြည်သာမြို့နဲ့ဒနုမြို့ပန်းချန်လဲ AR ပလန်တဲတဲ့ပညာတစ်စောင်းပေါ့နော်လားပညာတစ်စောင်းဟုတ်တယ်ပညာတစ်စောင်းကိုပိုင်ကြောင်းရှိရဲ့နော်ဖုန်းနံပါတ်လေးကတော့39လေးလေးချခွန်လေးလေး3945ဆက်သွယ်ပြီးတော့မှစားသုံးနိုင်တာเนาะကျမတို့စားတယ်ရှင်းတော့မသိကျမတို့တော့ကြိုက်တယ်ဘယ်လိုဝယ်စားမယ်လဲဝယ်မစားဖြစ်တာကွာသူများတွေ့တာစားနေ